ိုးတွေရှိုးအောင်လက်တွေဆန့်နေမလားအဲ့ဒါပြောတာပေါ့အဒီကစပြံမောင်းအဲ့ဒါပြောမလားဟုတ်တယ် AES ပါလေစပြံမောင်းနဲ့ရှိုးလို့ရှိရင်ရေပြောင်းလည်းမထိခိုက်ဘူးဝစားရည်လည်းထိခိုက်ဘူးအဲ့ဒါပြောမလားဟုတ်တယ်ပြီးတော့တံညာနဲ့လေးရလည်းမွေးနေတာလေဟုတ်တယ်လီမွန်ဆိုတဲ့နာမည်လေးတဲ့ပြောအောင်လေဟုတ်တယ်လီမွန်မျိုးလီမွန်အဲ့နဲ့ရှိုးလိုက်ချိန်တိုင်းတရိယာနေမဲ့ butter cake